အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Real Madrid အသင်းကရီယာတီမာကီလီယန်အမ်ဘပ်ပေကိုခေါ်ယူမယ်ဆိုတဲ့သတင်းတွေကိုအခုအဆုံးသတ်မယ်ဆိုတဲ့အကြောင်းတွေလည်းဖော်ပြလာတယ်အဲ့ဒါကဘာလဲဆိုတော့ Real Madrid အနေနဲ့သူတို့ရဲ့ဗန်ဒိုင်းဆိုင်ရာအခြေအနေကြောင့်ကစားသမားတွေအားလုံးလုံးတော်မှာရောင်းချဖို့ထိကြိုက်တဲ့ကစားသမားကိုတင့်တော်တဲ့ပြောင်းရွှေ့ခြင်းရရောင်းမယ်ဆိုတဲ့သတင်းတွေကြောင့်ကီလီယန်အမ်ဘပ်ပေကိုသူတို့အသင်းကလုံးဝကိုလက်လွတ်ဆုံးရှုံးရတော့မယ့်အခြေအနေမျိုးဝယ်ယူဖို့မတိကျတော့ဘူးဆိုတဲ့အခြေအနေမျိုးဖြစ်လာတယ်ဆိုတော့အမ်ဘပ်ပေကို Real Madrid လိုချင်တာလဲအားလုံးသိတယ်ဒါပေမဲ့ခက်တာက PSG နဲ့သူ့ကြားမှာစာချုပ်တက်တန်းကကြံသေးတယ်စာချုပ်ပါအချက်လက်ရ PSG ကစားသမားကိုသူတို့အနေနဲ့အနည်းဆုံးမပေးရဘူးဆိုရင်တော့မှယူရိုတန်း150 200လောက်ပေးရမယ်အဲ့ချက်ကို Real Madrid ကမပေးချင်ဘူးဆိုတော့လာမယ့်နွေရာသီရောက်မှသူကအပိသက်ဝယ်ယူခြင်းတဲ့ပုံစံမျိုးရှိတဲ့အတွက်ကြောင့်ကီလီယန်အမ်ဘပ်ပေကို Real Madrid အနေနဲ့ဒီနေ့နွေရာသီမှာခေါ်ယူဖို့အစီအစဉ်မရှိဘူးဆိုတော့ကာတီနာ SR ဆိုတဲ့ report တစ်ခုကဖော်ပြထားတယ်လက်ရှိမှာ Real Madrid အသင်းက Carlo Ancelotti ကြိုက်နေတဲ့ကစားမဖြစ်တဲ့ Richarlison ကိုလိုချင်တယ် Richarlison ကိုလိုချင်တဲ့အဓိကအချက်က Everton မှာခြေစွမ်းပြတယ်Brazil ကစားမကို Brazil ကစားမတွေအများဆုံးရှိတဲ့ Real Madrid ကိုခေါ်ခြင်းတယ်။ပြောင်းရွှေ့ခြင်းကတော့89တန်းလောက်ထိလက်ရှိ British Media တွေမှာဖော်ပြနေတယ်။လက်ရှိမှာ Tokyo Olympic သွားကစားနေတဲ့ Richarlison ကို Real Madrid ကအရခေါ်ယူခြင်းတယ်ဆိုပြီးတော့သတင်းတွေထွက်နေသလို89တန်းထိတောင်ပေးနိုင်တဲ့အခြေအနေမျိုးရှိတယ်ဆိုတဲ့သတင်းတွေလည်းဖော်ပြထားတယ်။ Bayern Munich အသင်းကလည်း Chelsea ကခေါ်ဖို့လုပ်နေတဲ့ Robert Lewandowski ကိုလုံးဝရောင်းချသွားမှာမဟုတ်ဘူးလို့ဆိုထားတယ်။ Lewandowski ရဲ့အတွေ့အကြုံ Lewandowski ရဲ့ခြေစွမ်းဂိုးသွင်းအားက Bayern အတွက်အရေးပါနေစေဖြစ်သလို32နှစ်အရွယ်ရှိတဲ့ပိုလန်တိုက်စစ်မှုကိုလုံးဝရောင်းချသွားမှာမဟုတ်ပဲအသင်းမှာဆက်ထိန်ထားမယ်လို့ဆိုပါတယ်။ Borussia Dortmund ကလည်း Manchester United ကိုပြောင်းသွားတဲ့တောင်ပန်ကစားမ Jadon Sancho ရဲ့လွတ်လပ်သွားတဲ့ကျော်နံပါတ်9ကိုလူငယ်ကစားမလေး Reina ကိုပေးလိုက်ပါတယ်။ American လူငယ်ကစားမက Dortmund ကိုပြီးခဲ့တဲ့ရာသီကတည်းကစတင်ရောက်ရှိလာသလိုပြီးခဲ့တဲ့တစ်နှစ်ကျော်တည်းကခြေစွမ်းပြနေတယ်။အဲ့ကစားမလေးကို Borussia Dortmund ကယုံကြည်မှုစိတ်တင်ဖို့အတွက်ကျော်နံပါတ်9ကိုပေးလိုက်တဲ့အတွက်ကြောင့်ဆန်ချိုရဲ့နေရာမှာအစားထိုးမဲ့သူဖြစ်တောင်မှအလုံးကသတ်မှတ်ထားတဲ့ဒေါမန်ရဲ့တိုက်စစ်မှုဟာလန်ကတော့သူ့ဘော်ကိုခေါ်ချင်တဲ့ကလပ်တီတမှာချယ်ဆီတင်းရဲ့စိတ်ဝင်စားမှုကိုသူစိတ်လို့ရှားတယ်လို့ဆိုထားတယ်။တို့ပြည်ယူရို185တန်းထိပေးပြီးတော့ချယ်ဆီကနွေရာသီမှာခေါ်ဖို့လုပ်နေတဲ့အချိန်အေဂျင့်မီနိုရိုင်ယိုလာနဲ့သူ့ကြားမှာဆွေးနွေးမှုမရှိသေးပေမဲ့ချယ်ဆီရဲ့ကမ်းလှမ်းမှုတွေကိုတော့သူ့အနေနဲ့စိတ်ဝင်စားတယ်စိတ်လို့ရှားနေတယ်လို့ဖော်ပြထားတယ်။ဘာဆိုနာအသင်းကလည်းလက်ရှိမှာခံစစ်ပိုင်းကိုအားဖြည့်ဖို့အတွက်အတ္တလန်တာရဲ့နောက်ခံလူခရစ်စတန်ရိုမဲရိုကိုလိုချင်တယ်မက်ဆီရဲ့အသင်းပေါ်ဖြစ်တဲ့အာဂျင်တီးနားနောက်ခံလူခရစ်စတန်ရိုမဲရိုကိုထော်တနမ်ဟော့စပါကလည်းလိုချင်တယ်42တန်းပေးထားတဲ့ထော်တနမ်ကဒါပေမဲ့23နှစ်အရွယ်ရှိတဲ့အာဂျင်တီးနားနောက်ခံလူကိုအတ္တလန်တာအသင်းက59တန်းထိရော်ကြီးစာချုပ်သတ်မှတ်ထားတာကြောင့်နှစ်သိန်းလုံးအတွက်အဆင်မပြေဖြစ်နေတဲ့အချိန်ဘာဆိုနာအသင်းကတော့ခေါ်ယူနိုင်မဲ့နီလန်တွေကိုရှာဖွေလျက်ရှိတယ်လို့ဆိုထားပါတယ်တစ်ဖက်မှာတော့ဘာဆိုနာရဲ့ကစားမတစ်မန်ဖီဒီပိုင်းကသူ့အနေနဲ့တိုက်စစ်ပိုင်းမှာမက်ဆီအကွဲရိုနဲ့အတူအကောင်းဆုံးခြေစွမ်းမျိုးပြသနိုင်လိမ့်မယ်လို့သူကယုံကြည်ထားတယ်လက်ရှိမှာဘာဆိုနာတိုက်စစ်ပိုင်းကိုအကွဲရိုနဲ့အတူသူနဲ့မက်ဆီကအကောင်းဆုံးခြေစွမ်းပြနေသလိုမက်ဆီဘာဆိုနာရဲ့တိုက်စစ်ကိုဥဆောင်ခဲ့တယ်လို့မျိုးသူတို့၃ယောက်ကဘာဆိုနာတိုက်စစ်ကိုအကောင်းဆုံးဥဆောင်နိုင်ဖို့မျှော်လင့်နေတယ်လို့ဆိုထားပါတယ်မန်ချက်စတာယူနိုက်တက်အသင်းရဲ့ကွင်းလင်ကစားမဖော်ဖို့ပါကတော့သူ့ရဲ့စာချုပ်တက်တန်းကုန်ဆုံးတဲ့အထိ2022အထိဆက်ရှိဖို့ဆုံးဖြတ်ထားတယ်အဓိကကသူ့ရဲ့ decision ပေါ့သူ့ရဲ့ဆုံးဖြတ်ချက်ကိုလုံးဝချထားခြင်းမရှိသလို Paris Saint-Germain ကိုပြောင်းဖို့ထက်စာချုပ်တက်တန်းကုံဆုံးပြီးတော့ United မှာအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ရဖို့ကိုပဲစဉ်းစားလျက်ရှိတယ်လို့ဆိုထားတယ် Eurosport မှာဖော်ပြချက်အရဖော်ပါနဲ့ Mino Raiola ကြားဆွေးနွေးမှုပြုလုပ်ခဲ့ပြီးနောက်ကစားမကိုယ်တိုင်က United နဲ့တက်တန်းတိုးဖို့အစီအစဉ်မရှိဘဲအသင်းပြောင်းရွှေ့ဖို့ကိုဒါစိတ်ဝင်စားတယ်လို့ဆိုထားတယ် United ဘက်ကတကယ်လို့များဖို့ပါတာထွက်ခွာသွားရင်သူ့နေရာမှာအစားထိုးမဲ့သူကအတလက်ကိုမတ်တွေရဲ့စာအုပ်ပဲစာအုပ်ကို United ကလိုက်နေတယ်ပြောင်းရွှေ့ခြင်းအဖြစ်လေယူရိုတန်း40နဲ့50ကျအများဆုံးပေးရမယ်စာအုပ်နေရာမှာအတလက်ကိုမတ်တွေကလည်း Rodrigo De Paul ကိုခေါ်ထားတဲ့အတွက်ဒါရောင်းချဖို့အစီအစဉ်ရှိတဲ့အချိန်မှာ United ကလွယ်ကူကူခေါ်ယူနိုင်မဲ့အခွင့်အရေးရှိတယ်လို့ဆိုထားပြီးတော့ Manchester United အနေနဲ့စာအုပ်ကိုအဓိကပြစ်မှတ်ထားပြီးတော့နွေရာသီပြောင်းရွှေ့မှာဖော့ပါရဲ့နေရာမှာအစားထိုးဖို့အတွက်ဒါခေါ်ယူဖို့ကြိုးပမ်းနေရလဲဖြစ်ပါတယ် Juventus အနေနဲ့ယူရို2020ပြိုင်ပွဲမှာအီတလီအတွက်ခြေစွမ်းပြခဲ့တဲ့ကွင်းလင်ကစားမ Manuel Locatelli ကိုစတင်ဆွေးနွေးလာတဲ့ Sassuolo ရဲ့အဆိုအရ
အာဆနယ်အသင်းကကောင်းမွန်တဲ့ကမ်းလှမ်းမှုနဲ့ကမ်းလှမ်းထားပေမဲ့လေကစားမကိုယ်တိုင်ကအသင်းကထွက်ပြီးတော့ Juventus ကိုပဲပြောင်းခြင်းနဲ့ Locatelli ကိုယ်တိုင်ကအာဆနယ်အသင်းထက် Juventus ကိုပဲပို့ပြောင်းခြင်းတော့ဒါ Juventus ကသူတို့မှာအခွင့်အရေးရှိတယ်လို့ဆိုထားတယ်ဒါပေမဲ့လက်ရှိနေထားရ Sassuolo ကအာဆနယ်ကကမ်းလှမ်းထားတဲ့တန်း40ကိုရထားပေမဲ့ Juventus က25သန်းနဲ့100တင်ငှားခေါ်ပြီးတော့မှအပိသက်ခေါ်ယူခွင့်ကိုထည့်သွင်းထားတဲ့အတွက်ကြောင့်သဘောတူညီမှုမရသေးပဲဖြစ်နေတယ်ဆိုတော့အီတလီကွင်းလယ်ကစားမရဲ့အပြောင်းရွှေ့ကလည်းမထင်မပဲနဲ့အချိန်ကြာမြင့်နေတယ်ချိန်ထဲမှာပဲ Juventus ရဲ့အသင်းဥက္ကဋ္ဌဖြစ်တဲ့ Agnelli နဲ့နီးပြဖြစ်သူ Max Allegri ကဝါရင်နောက်ခံလူ Giorgio Chiellini ကိုတက်တန်းတိုးမယ်လို့အတည်ပြုလိုက်ပါတယ်စာချုပ်တက်တန်းကုန်ဆုံးပြီဖြစ်တဲ့သူ့အနေနဲ့38နှစ်ထဲဝင်တော့မယ့်အချိန် Juventus နဲ့နောက်ထပ်100ဒီတက်တန်းတိုးပြီးတော့ Chiellini ကိုအသင်းမှာဆက်ထားဖို့ဆုံးဖြတ်ထားတယ်လို့သူတို့ဘက်ကကြေညာမှုထုတ်ပြန်ခဲ့တာလည်းဖြစ်ပါတယ် Manchester City တင်ကလည်းသူတို့ရဲ့အဓိကဂိုးသမားEdison ကိုတက်တန်းတိုးတော့မှာပါ2025အထိစာချုပ်တက်တန်းကြန့်ရှိနေတဲ့သူကိုကလပ်တင်ဘက်ကနောက်ထပ်200ဒီလောက်တက်တန်းတိုးမှာဖြစ်လို့အများဆုံး2028ထိပါတက်တန်းတိုးဖို့လုပ်နေတယ် Edison ဟာ Manchester City ရဲ့အရေးပါဆုံးဂိုးသမားတစ်ယောက်ဖြစ်တယ်လို့ City ရဲ့ကစားပုံမှာအဓိကပါဝင်ပတ်သက်သူလည်းဖြစ်လို့ဖတ်ကွာဒီယိုလာကတက်တန်းတိုးဖို့တောင်းဆိုထားလို့2028ထိတက်တန်းတိုးရပွဲရှိတယ် Man City နဲ့လက်ရှိမှာ Guardiola ကနွေရာသီမှာကြီးမားတဲ့ပြင်ဆင်ပြောင်းလဲမှုတွေလုပ်မယ်လို့ဆိုထားတဲ့အချိန် Jack Grealish ကိုသူတို့လိုချင်တယ် Grealish ကိုသူတို့စတင်ကမ်းလှမ်းဖို့တောင်းဆိုထားတယ်လက်ရှိမှာဖတ် Guardiola ကိုယ်တိုင်ကနွေရာသီတုန်းကသူတို့အနေနဲ့ပြင်ဆင် target ထားတဲ့ကစားမတွေကိုစတင်ခေါ်ယူသွားမှာဖြစ်လို့ယူရိုပြိုင်ပွဲအပြီးမှာပဲသူတို့ target ထားတဲ့ကစားမတွေဟာမကြာမီချင်းထဲမှာပဲအရာခေါ်ယူနိုင်ဖို့မျှော်လင့်လျက်ရှိတယ်လို့ဆိုထားပါတယ် Leicester City အသင်းကလည်းလက်ရှိမှာသူတို့အသင်းရဲ့ဘယ်ကစားမကိုမှရောင်းချမှာမဟုတ်ဘူးလို့ဆိုထားတယ်ဒါပေမဲ့ရောင်းချမှာမဟုတ်ဘူးလို့ဆိုထားပေမဲ့အဲ့ထက်မှာ James Maddison ကို Arsenal ကလိုချင်တယ် Arsenal ရဲ့ကမ်းလှမ်းမှုကို Leicester City ကပယ်ချထားတယ် Leicester အနေနဲ့ James Maddison ကိုရောင်းချဖို့အစီအစဉ်မရှိပေမဲ့တကယ်လို့များ Arsenal ဘက်ကဒါတန်း90ထိပေးလာရင်ရောင်းထုတ်သွားနိုင်ပွဲရှိတယ်ဆိုပြီးတော့သတင်းတွေမှာဖော်ပြထားတယ် Monaco ကလည်း Arsenal ရဲ့လူငယ်ကွင်းလယ်ကစားမ Joe Willock ကိုခေါ်ချင်တယ်22နှစ်အရွယ်ရှိတဲ့ Willock ကို Arsenal အသင်းကအသင်းမှာဆက်ထားဖို့လုပ်နေတဲ့အချိန် Monaco အပါအဝင် Newcastle နဲ့ Premier League ကလပ်တွေကစိတ်ဝင်စားနေပေမဲ့ Mikel Arteta ကသူ့ရဲ့အနာဂတ်ကိုကစားသမားတေးရောက်လာမယ်မရောက်လာဖို့မူတည်ပြီးဆုံးဖြတ်သွားမယ်လို့လည်းဆိုထားတယ်လက်ရှိမှာတော့ Arsenal အသင်းရဲ့ပြစ်မှတ်ကစားမဖြစ်တဲ့ Renato Sanchez ကို Lille ကလပ်ကရောင်းချဖို့အပြောင်းရွှေ့ဈေးကွက်တင်လိုက်တယ်25နှစ်အရွယ်ရှိတဲ့ Portuguese ကွင်းလယ်ကစားမကိုလိုချင်တဲ့ကလပ်တွေအများကြီးထဲမှာ Chelsea တို့ Liverpool တို့ Juventus အပါအဝင်ထိပ်တန်းကလပ်တွေအများထဲမှာ Arsenal အသင်းလည်းလိုချင်တယ်ပြောင်းရွှေ့ခြင်းကိုတော့ Lille ကတန်း40သတ်မှတ်ထားပါတယ် Chelsea အနေနဲ့လက်ရှိမှာ Sevilla ရဲ့နောက်ခံလူ Conte ကိုခေါ်ဖို့ကြိုးပမ်းနေတာအားလုံးသိတယ်နောက်ခံလူ Kazuma နဲ့အလိုက်ပေးပြီးတော့ကမ်းလှမ်းမယ်ဆိုတဲ့သတင်းတွေရှိပေမဲ့ Sevilla က68တန်းဆိုတဲ့သူတို့ရဲ့သဘောတူညီထားတဲ့ရော်ဂျီစာချုပ်ကိုပဲတောင်းဆိုနေတယ် Chelsea ဘက်ကတော့အဲ့ဒီရော်ဂျီစာချုပ်ကိုပေးဖို့အစီအစဉ်မရှိပေမဲ့ Conte ကို Zuma အလိုက်ပေးပြီးတော့ခေါ်ယူဖို့ကိုတော့ဆက်ပြီးကြိုးပမ်းမယ်ဒါပေမဲ့68တန်းဆိုတဲ့ရော်ဂျီစာချုပ်ကိုပေးဖို့အစီအစဉ်လုံးဝမရှိဘူးလို့တုံ့ပြန်လိုက်တယ် Chelsea အသင်းရဲ့ခံတွေနောက်ခံကစားမဟောင်းဖြစ်တဲ့ Ashley Cole ကတော့ England U21 အသင်းရဲ့လက်ထောက်နီးပြအဖြစ်ဆောင်ရွက်တော့မှာပါဒါ England U21 အသင်းကစလို့သူ့ရဲ့နီးပြဘွားကိုစတင်ဖို့အတွက် Ashley Cole အနေနဲ့ Chelsea အသင်းမှာတာဝန်ယူနေရင်က U21 အသင်းရဲ့လက်ထောက်နီးပြဖြစ်တာဝန်ယူတော့မှာဖြစ်ပါတယ် Chelsea ရဲ့တိုက်စစ်မှု Timo Werner ကဘလို့သတင်းတွေပဲထွက်အသင်းမှာဆက်နေပြီးပုံမှန်တနေရာရဖို့ကြိုးပမ်းသွားမယ်လို့ဆိုထားတဲ့ Timo Werner အနေနဲ့အသင်းကထွက်ခွာပြီးအခြားအသင်းကိုပြောင်းသွားနိုင်တယ်ဒီကြားထဲမှာ Bayern နီးပြအသစ်ဖြစ်လာတဲ့ဒါ Julian Nagelsmann ကလည်း German ထိပ်သီးကလပ်ကိုခေါ်ခြင်းနဲ့ဆိုတဲ့သတင်းတွေအားလုံးကိုညှင်းဆန်ထားပြီးတော့သူ့အနေနဲ့ Chelsea အသင်းမှာပဲပုံမှန်နေရာရဖို့ကြိုးပမ်းမယ်လို့ဆိုထားပါတယ် Real Madrid အသင်းအနေနဲ့ကစားမတွေခေါ်ယူဖို့အစီအစဉ်မရှိတဲ့အချိန်တစ်ဖက်မှာတော့ Eden Hazard ကိုအလိုက်ပေးပြီး Liverpool ရဲ့တောင်မကစားမ Mo Salah ကိုကမ်းလှမ်းခြင်းနဲ့ Salah က2023မှာ Liverpool နဲ့စာချုပ်သက်တမ်းကုန်ဆုံးမယ်လက်ရှိချိန်ထိစာချုပ်သစ်သဘောတူညီမှုမရသေးတဲ့သူကို Liverpool အသင်းရှိကနေခေါ်ယူဖို့နဲ့ Eden Hazard ကိုအလိုက်ပေးပြီးတော့ပြောင်းရွှေ့ခြင်းတချို့နဲ့ကမ်းလှမ်းပွဲရှိတယ်ဆိုပြီးတော့စပိန်သတင်းစာတွေမှာဖော်ပြထားပေမဲ့လီဗာပူးကတော့သူတို့ရဲ့တောင်မန်ကစားမကိုရောင်းချဖို့အစီအစဉ်မရှိဘူးလို့ဆိုထားတယ်လီဗာပူးရဲ့ကွင်းလယ်ကစားမဖဘီညိုကတော့ယာကန်ကလော့ရဲ့အကြိုက်နှစ်သက်ဆုံးကစားမကနောက်ခံလူဗန်တိုက်ဖြစ်တယ်လို့ဆိုထားတယ်ဒဏ်ရာပြဿနာကြောင့်တရားသီးလုံးနားခဲ့ရပေမဲ့ယာကန်ကလော့ရဲ့အဓိကကစားမကဗန်တိုက်တာဖြစ်လို့ဗာဂျယ်ဗန်တိုက်ဟာလီဗာပူးအသင်းရဲ့အရေးပါသူဖြစ်လို့ကလော့အားထားရဆုံးနောက်ခံလူဖြစ်တယ်လို့ဆိုထားပါတယ်
Tottenham Hotspur အသင်းကလည်း Juventus ရဲ့ Arsenal ကွင်းလယ်လူဟောင်း Aaron Ramsey ကိုခေါ်ဖို့လုပ်နေတယ်အသက်30ရွယ်ရှိတဲ့ Ramsey ကမြောက်လန်ဒန်ကလပ်မှာကစားခဲ့မှုသူဖြစ်ပြီးတော့ Spa အသင်းကအားကစား director တစ်ကခေါ်ယူဖို့လုပ်နေတယ်ခက်တာကဒုက္ခလစာ2သိန်းခွဲဆိုတဲ့သူ့ရဲ့လစာကို Spa ဘက်ကပေးချေဖို့ညှိနှိုင်းနေရဆဲဖြစ်ပြီးတော့ Spa အသင်းကခေါ်နိုင်ဖို့ကြိုးပမ်းနေတာပါတစ်ဖက်မှာလည်း Celtic အသင်းက Spa အသင်းရဲ့ဂိုးသမား Joe Hart ကိုခေါ်ဖို့လုပ်နေတယ် Joe Hart ကိုယ်တိုင်ကသူ့အနေနဲ့လက်ရှိမှာအရန်ဂိုးသမားတစ်ယောက်ရောက်လာတဲ့အတွက်ပုံမှန်နေရာရဖို့မသေးကြတော့တဲ့အတွက်အသင်းကပြောင်းဖို့လုပ်နေတဲ့ Celtic ကိုယ်တိုင်ကလည်း Joe Hart ကိုခေါ်ချင်တော့ဒီပြောင်းရွှေ့မကြခင်ဖြစ်လာနိုင်ပွဲရှိတယ်လို့သတင်းတွေမှာဖော်ပြထားပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်နေကြရှင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့ပြောရင်အားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်